ဒီနေ့မှာ English စကားပြောရင်အများအဖြစ်မှားတတ်တဲ့ English sentence တွေကိုလေ့လာကြမယ်မြန်မာလိုငါအရန်ကြိုက်တယ်ဆိုတဲ့စကားကိုလူများက I very like it ပြောကြတယ်ဒါမှားပါတယ်အမှန်က I really like it လို့ပြောရမှာဖြစ်ပါတယ်သူเจ้าကိုနေတိုင်းသွားတယ်ဆိုတဲ့စကားကိုလူအများက he go to school every day လို့ပြောကြတယ်ဒါမှားပါတယ်အမှန်က he goes to school every day လို့ပြောရမှာဖြစ်ပါတယ် he goes to school every day သူနေတိုင်းကျောင်းသွားတယ် Okay နော်ဒါကနောက်အိမ်ကိုသွားမယ်ဆိုတဲ့မြန်မာစကားကို English လို I will go to home လို့ပြောကြတတ်ပါတယ်။မှားပါတယ်နော်။အမှန်က I will go home လို့ပြောရမှာဖြစ်ပါတယ်။ Okay နော်။ I will go home ငါအိမ်ကိုသွားမယ်။နောက်ပြီးတော့မြန်မာလိုပြန်လာဆိုတာကို English လိုပြောတဲ့အခါ return back ပြေကြပြန်ပါတယ်။မှားပါတယ်နော်။အမှန်က return လို့ပြောလိုက်ရင်ရပါပြီ။ back ကိုထည့်စရာမလိုပါဘူး။ Open the light ဘာပြောတာလဲ။အမှန်ကမြန်မာလိုမီးဖွင့်ပြောတာကို English လို open the light လို့ပြောလိုက်တာပါမှားပါတယ်နော်အမှန်က turn on the light လို့ပြောမှမှန်တာပါ Okay keep practicing and speak like a native ဆက်လက်လေ့ကျင့်ပြီး native speaker လို့ပြောနိုင်အောင်လုပ်ပါ